ကျွန်တော်ရဲ့မိတ်ဆွေတွေစာဖတ်ပရိသတ်တွေကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ကတော့ကျွန်တော်မနေ့ကပြောခဲ့တဲ့အတိုင်းပဲလက်တပြတ် live ပေါ့เนาะဒီနေ့နှစ်ခုသုံးခုလောက်ပေါ့ကျွန်တော်ရတဲ့အချိန်လေးတွေမှာဖြစ်ပြီးမယ်အဲ့တော့အခုထုံးစံအတိုင်းပဲလူတွေရောက်လာပြီဆိုတော့လူချင်းတို့ကျွန်တော်ရဲ့ live season လေးကိုဗေဒေတာတီတီကပတ်ဒေတာအတီတီကနေကြည့်ရှုနေကြတာဖြစ်တဲ့အတွက်ကိုကြည့်ရှုနေတဲ့နေရာပေါ့เนาะဒါလေးကိုလည်းကျွန်တော်တို့ရေးပြပါတယောက်နဲ့တယောက်ပို့ပြီးရင်းနှီးသွားအောင်အဲ့တော့အခုကျွန်တော်အခုကတော့တနင်္လာနေ့တနင်္လာသွားနေလို
တော်များများမေးလေးရှိတယ်တော်တော်များများမေးတာတွေ့လို့ကျွန်တော်ဒါလေးကိုထုတ်လုပ်ပြီးဖြေကြားပေးတာဖြစ်ပါအဲ့ဒါတော့ကျွန်တော်တို့ကျမတို့ကအားတဲ့ရီမန်းချက်တွေဘဝမှာရီမန်းချက်ရီမန်းချက်တွေချတယ်ပေါ့နော်ဘဝမှာဟိုကိုယ့်ရဲ့ဖြစ်ချင်တဲ့ရီမန်းချက်တစ်ခုချတယ်အဲ့ဒီရီမန်းချက်ကအားတဲ့ရီမန်းချက်ချလိုက်လိုက်ဒီရီမန်းချက်ကိုချမှတ်ချင်းချင်းမှာတော့ကျွန်တော်တို့ကစိတ်တက်တရားတက်ကြွတယ် motivation အပြည့်ရှိတယ်နော်စိတ်တက်ကြွကြွနဲ့ကြိုးစားတယ်တရက်調査တယ်2ရက်調査တယ်3ရက်調査တယ်4ရက်5ရက်လောက်ရောက်လာပြီဆိုရင်調査ခြင်းစိတ်တွေကကုန်သွားတယ်ဒုံရင်ကဒုံရင်အစကိုပြန်ရောက်သွားတယ်အဲ့ဒါကိုဘယ်လိုလုပ်ရမလဲအဲ့တော့ပြန်ပြီးတော့ယူမန်းချက်ချတယ်ပြန်ပြီးတော့調査တယ်ပြန်ပြီးတော့ငွေနေရာကိုပြန်ရောက်သွားတယ်နောက်တစ်ခါယူမန်းချက်ချအဲဒါနဲ့လုံးလဲချားလဲလိုက်ပြီးရှိရင်းစွဲနေရာကနေအရှိကိုမရောက်တော့အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုပြီးတော့မေးထားကြတယ်မေးဖို့တော်တော်များများတွေ့ပါတယ်ဒါလေးကလည်းဟိုမင်းမြန်သူတွေအတွက်သာမကကြီးစုနေကြတဲ့သူတွေအတွက်လည်းကျွန်တော်ရဲ့မိတ်ဆွေတွေအတွက်လည်းအကျိုးရှိနိုင်တဲ့မေးဖို့ဖြစ်တဲ့အတွက်ကျွန်တော်ထုတ်လုပ်ဖြည့်ကြပေးပါမယ်အဲ့တော့အခု live အစီအစဉ်ကိုကြည့်နေကြတဲ့သူတွေထဲမှာရောကျွန်တော်တို့ခုနကပြောသလိုရီမန်းချက်ချတယ်လှုပ်တယ်တရက်နှစ်ရက်တော့စိတ်ပါရင်လှုပ်တယ်ပြီးရင်ငိုမူလနေရာကိုပြန်ရောက်သွားတယ်အဲ့ဒါလိုဖြစ်နေတဲ့သူတွေရှိပါသလားအဲ့ဒါလိုဖြစ်နေတဲ့သူတွေရှိပါလားရှင် comment မှာရှိပါတယ်လို့ရေးပေးပါဒါမှလည်းဖြေတဲ့သူနည်းနည်းလေးအားရှိတာပေါ့နော်ကျွန်တော်တို့ဟုတ်ပြီလူချင်းတို့ရှိပါတယ်ဟုတ်ကဲ့ပါအဲ့တော့လူချင်းတို့အနေနဲ့အဲ့ဒါလိုကိုယ့်ရဲ့ရီမန်းချက်တစ်ခုချတယ်အကောင့်ထဲပေါ်တယ်ကြိုးစားတယ်ငွေနေရာကိုပြန်ရောက်သွားတယ်ဒီလိုဖြစ်နေတာဟာဘာကြောင့်လဲဆိုတော့နံပါတ်1အချက်ကတော့ကျွန်တော်တို့ကိုယ့်ရဲ့ဆုံးဖြတ်ချက်ကခိုင်မာဖို့လိုတယ်အဲ့တော့ဒါကိုကျွန်တော်ရေဘူးရအဖြစ်လူချင်းတို့နည်းနည်း action လုပ်ဖို့လွယ်ဖို့အတွက်၄စင်ရှိတယ်เนาะကျွန်တော်တို့ဘာရီမန်းချက်ပဲဖြစ်ဖြစ်ဘဝမှာရေတို့ရီမန်းချက်ပဲဖြစ်ဖြစ်ရေရှည်ရီမန်းချက်ပဲဖြစ်ဖြစ်ဘဝမှာကျွန်တော်တို့ကရီမန်းချက်တရားအများကြီးရှိတယ်ရေရှည်ရီမန်းချက်တွေရှိတယ်နောက်9နှစ်မှာဘာလုပ်မလဲနောက်10နှစ်မှာဘာလုပ်မလဲငါဘဝမှာတောက်လျှောက်ငါဘာတွေလုပ်မလဲရေရှည်ရီမန်းချက်တွေရှိတယ်နောက်ရေတို့ရီမန်းချက်တွေရှိတယ်နောက်တစ်ပတ်မှာဘာလုပ်မလဲနှစ်ဖြာမှာဘာလုပ်မလဲစသဖြင့်ရေတို့ရီမန်းချက်တွေလည်းရှိတယ်ကျွန်တော်တို့ဘဝမှာရီမန်းချက်ကအမျိုးမျိုးရှိတယ်ပြီးရီမန်းချက်ဆိုတဲ့နေရာမှာလည်း sector နယ်ပယ်အသီးသီးရှိတယ်ကိုယ့်ရဲ့မိသားစုနဲ့ပတ်သက်တဲ့ရီမန်းချက်တွေရှိတယ်။ကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့ရီမန်းချက်တွေရှိတယ်။ကိုယ့်ရဲ့ပညာရေးနဲ့ပတ်သက်တဲ့ရီမန်းချက်တွေရှိတယ်။ကိုယ့်ရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ရီမန်းချက်တွေရှိတယ်။ကိုယ်ကာယကြံ့ခိုင်မှုနဲ့ပတ်သက်တဲ့ရီမန်းချက်တွေရှိတယ်။အဲ့တော့ဘယ်ရီမန်းချက်ပဲဖြစ်ဖြစ်အဲ့ဒီရီမန်းချက်တွေကိုအကောင့်ထွေဖော်တဲ့နေရာမှာအဆင့်၄ဆင့်နဲ့ဆောင်ရွက်ရင်အဲ့ဒီရီမန်းချက်ဟာအောင်မြင်ပြီးမြောက်ဖို့အတွက်ရာဂိုင်နှုန်းများနိုင်ပါတယ်။နံပါတ်၁ကတော့ရှင်းရှင်းလေးပဲအဲ့ဒီရီမန်းချက်ကိုကျွန်တော်တို့ပြည်မီအောင်ကြိုးစားတဲ့နေရာမှာစစ်မှန်တဲ့ပန်ကန်တဲ့စန္ဒရှိရလူမစန္ဒမရှိရင်ကျွန်တော်တို့ဘာမှဆက်လုပ်လို့မရအောင်စန္ဒရှိဖို့ကအလွန်အရေးကြီးတယ်ဆိုတော့ဘဝဖွံ့ဖြိုးတိုးတက်အောင်မြင်မှလည်းဒီလိုပဲကမ္ဘာပေါ်မှာလူချင်းမင်းကိုဖွံ့ဖြိုးတိုးတက်အောင်လုပ်နိုင်တာလူချင်းမင်းကိုယ်တိုင်ပဲရှိတယ်အခြားသူတွေကလူချင်းမင်းတို့ကိုကျွန်တော်တို့ကတော့ကျွန်တော်တို့ဒီ motivation talk တွေကျွန်တော်တို့စာအုပ်တွေဖတ်တယ်ဆိုတာကကျွန်တော်တို့ကို motivation talk တွေနားထောင်နေတင်တဲ့နေတက်တယ်ဆိုတာကျွန်တော်တို့ motivation မဖြစ်အောင်တားဆီးထားတဲ့အရာတွေကိုပဲအဲ့ဒါတွေကဖယ်ရှားပေးနိုင်တာအခြားသူတူတူတယောက်ကကျွန်တော်က motivation ဖြစ်အောင်လုပ်လို့မရကမ္ဘာပေါ်မှာလူချင်းမင်းကိုလူချင်းမင်းပဲ motivation ဖြစ်အောင်လုပ်လို့ရလင်းတိုင်းညုံလင်းတိုင်းညုံကပဲ motivation ဖြစ်အောင်လုပ်လို့ရဒီသဘောတရားဖြစ်ပါဒါကြောင့်စစ်မှန်တဲ့ဆန္ဒတကယ်မရှိဘဲနဲ့တကယ်မဖြစ်ချင်မဲနဲ့တော့ဘလို့မှလုပ်လို့မရအဲ့ဒီအရာကိုတကယ်ဆန္ဒရှိဖို့လိုတယ်ဟုတ်ပြီဆန္ဒရှိပြီဆိုရင်နံပါတ်1ချက်ဆန္ဒရှိုံနဲ့တော့မရလူတွေမှာဖြစ်ချင်တဲ့ဆန္ဒကတော့လူတိုင်းရှိတာပဲအောင်မြင်ကြလားမေးအောင်မြင်နေတဲ့သူတွေကြီးပဲမောင်မမေဖြစ်နေတဲ့သူတော့တရားမှမရှိဘူး။ဒါပေမဲ့ Edison နာကို account ထဲဖော်လာတကယ်ဆုံးဖြတ်ချက်ချလာစိတ်တည်းအင်အားအပြည့်အဝနဲ့စူးစမ်းသလားဆိုတာက
အဓိကအောင်မြင်တဲ့သူနဲ့မအောင်မြင်တဲ့သူတွေကိုကွာခြားသွားစေတဲ့အချက်ဖြစ်ဆိုတော့နမနီကဆုံးဖြတ်ချက်ချဖို့လိုတယ်ငါတအားမဖြစ်ဖြစ်အောင်လုပ်မယ်ငါဘလို့ plan နေတဲ့ account ထဲဖော်မယ်ဝိတ်ကြကျင်တာပဲဖြစ်ဖြစ်ပညာရဲ့အစ်စ်တစ်ခုကိုလေ့လာကျင်တာပဲဖြစ်ဖြစ်မိမိကိုယ်ကိုမိမိ print ပြိုးတိုးတက်ချင်တာပဲဖြစ်ဖြစ်ဆုံးဖြတ်ချက်ချဖို့လိုတယ်ငါလုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ချဖို့ဆန္ဒရှိအောင်တော့မရအောင်ဆန္ဒရှိတာပထမအဆင့်ဆန္ဒမရှိဘဲတော့ဘလို့မှဆုံးဖြတ်ချက်မချနိုင်တော့ဆန္ဒရှိရမယ်ဆုံးဖြတ်ချက်ချရမယ်ပုံအဲ့ဒီကိုယ်ရည်မှန်းထားတဲ့ရည်မှန်းချက်ကိုလက်တွေ့ပြင်းမြောက်အောင်မြင်အောင်အကောင့်ထဲဖို့ဆောင်ရွက်ဖို့အတွက်ဥမာကိုယ်ရည်မှန်းချက်က B ကိုရှိနေတဲ့နေရာ A ဆိုရင် A ဆိုတဲ့နေရာကနေ B ဆိုတဲ့နေရာကိုသွားမယ်အဲ့ဒီအတွက်ကျွန်တော်တို့မှာ system တွေရှိရမယ်စင်းရင်းစည်းကမ်းတွေရှိရမယ်နီးလန်းတွေရှိရမယ်အဲ့ဒီ number 3မှာနီးလန်းကိုကျွန်တော်ရှာဖွေရနီးလန်းကိုရှာဖွေပြီးရင် system တွေစည်းကမ်းတွေကိုကိုကိုချမှတ်ရလူကသူများစကားကိုနားမထောင်ရင်ရတယ်ကိုစကားတော့ကိုနားထောင်မလို့လေလူတွေတော်တော်များများကိုစကားကိုနားမထောင်တာအဓိကအမငါဒီနေ့ဒီချိန်ဒါလုပ်မယ်လို့ပြောပြီးတကယ်လဲအဲ့ဒီချိန်ရောက်လာအောင်နောက်မှလုပ်ပါတော့မယ်ကွာငါဒီနေ့တော့ဒါလေးလုပ်မယ်လို့ပြောပြီးနောက်ရက်လုပ်ရင်ရတာပဲတနေ့နေ့လုပ်ရင်ရတာပဲတနေ့နေ့ဆိုတာပြက်ကရင်ပေါ်မှာမရှိဘူးတနေ့နေ့လုပ်မယ်ဆိုဘယ်တော့မှမလုပ်ဖြစ်ဘူးအဲ့တော့စီစနစ်ရှိရမယ်စီကန်ရှိရမယ်နီလန်ရှိရမယ်အဲ့ဒီအတိုင်း step by step တစင်းချင်းတစင်းချင်းသွားမယ်ချက်ပြည့်ပြည့်ချင်းသွားမှရဝန်ကလေးတော့ကျွန်တော်တို့ကကိုကိုကိုဒီမန်ညာ challenge ဆိုတဲ့နေရာမှာလဲကျွန်တော်တို့ကဒီမန်ညာဟာကိုကို motivation မဖြစ်တော့အောင်တိတ်လွယ်နေတာမျိုးလည်းမဖြစ်သင့်တယ်လို့ရီမန်းချက်ကကိုယ့်ကိုရီမန်းချက်ပြီးပြီးတော့မဖြစ်နိုင်တဲ့ရီမန်းချက်တွေချပြီးတော့ကိုယ့်ကိုစိတ်ဒုက္ခပေးတဲ့ရီမန်းချက်လည်းဖြစ်လို့မရဘူးဒီအစွန်းတစ်ခုကြားမှာကျွန်တော်တို့ကရီမန်းချက်ချတာကိုကျွန်တော်တို့ကမီဇီမာပရိပဒါပေါ့အလေလက်ဖြစ်ဖို့လိုပါတယ်ပြီးရင်တော့စီးစနစ်ရှိရအသုံးစရှိပြီနော်ကျွန်တော်ပြောတာ၄စင်ဆိုတော့တစ်စင်ပဲကျန်တော့နံပါတ်၁ကတော့ကျွန်တော်တို့ဆန္ဒရှိရမယ်ကိုဖြစ်ချင်တဲ့ရီမန်းချက်အတွက်ဟုတ်ပြီဆန္ဒရှိပြီဆိုငါတအားမဖြစ်ဖြစ်အောင်လုပ်မယ်ဆိုတော့ဆုံးဖြတ်ချက်ရှိရဆုံးဖြတ်ချက်ရှိပြီလို့ပြောရင်အဲ့ဒါကိုသွားမယ်အကောင့်ထဲပေါ်မယ်စီးစနစ်တွေရှိရမယ်စီကန်တွေရှိရမယ်နီးလန်းတွေရှိရမယ်ကိုကိုကိုချမှတ်ထားတဲ့စီကန်တွေရှိရအဲ့စီကန်သူများကလာချတာတာမဟုတ်သူများချမှတ်ထားတဲ့စီကန်ကိုမလိုက်နိုင်ခြင်းနေကိုကိုကိုချမှတ်ထားတဲ့စီကန်တော့ကျွန်တော်တို့လိုက်နိုင်နိုင်ရမှာနံပါတ်၄ချက်ကအရေးကြီးဆုံးပဲနံပါတ်၄ချက်ကအရေးကြီးဆုံးပဲဘယ်အရာမှလုံးလုံးချင်းမှမလွယ်ကူဒီနေ့လူချင်းချင်းလွယ်ကူနေတဲ့အရာတိုင်းဟာတစ်ချိန်တော့ခက်ခဲခဲ့တာတွေကြီးပဲဒီနေ့လူချင်းချင်းလွယ်ကူနေတဲ့အရာတိုင်းဟာတစ်ချိန်တော့ခက်ခဲခဲ့တာကြီးပဲဒီစင်ပေါ်မှာကျွန်တော်ကောင်းကောင်းစကားပြောနိုင်တယ်အရင်တော့စင်ပေါ်မှာစကားပြောဖို့အတွက်ခက်ခဲတဲ့သူတွေကြီးပဲပြီးတော့မှတဖြည်းဖြည်းလေ့ကျင့်သွားတာပြင်ဆင်သွားတာဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ရဲ့ဘဝကိုဖွံ့ဖြိုးတိုးတက်အောင်ကြိုးစားနေမှာဒီနံပါတ်၄အချက်ဖြစ်တဲ့ဘာတွေပဲဖြစ်နေဖြစ်နေငါရည်မှန်းချက်အတိုင်းအရှိကိုမဖြစ်ဖြစ်အောင်ဆက်လုပ်မယ်ဆိုတဲ့ဆုံးဖြတ်ချက်ဇွဲလုံးလဝိရိယအဲ့ဒါဒီအရေးကြီးဆုံးဖြစ်ပါဘာတွေပဲဖြစ်နေဖြစ်နေငါရည်မှန်းချက်အတိုင်းမဖြစ်ဖြစ်အောင်ဆက်လုပ်မယ်ဆိုတော့အဲဒီဝိရိယရှိဖို့လိုတယ်ဆိုတော့အဲဒီ listen အတိုင်းလူချင်းမျိုး step by step account ထဲဖို့ကြည့်ပါရည်မှန်းချက်ချရဲတစ်ခါလုပ်တယ်တစ်ခါလုပ်တယ်မဖြစ်ဘူးငကိုတိုင်းပြန်ဖြစ်သွားတယ်အဲဒါတွေကနေလူချင်းမျိုးများစွာလွမြောက်လာနိုင်ပါလိမ့်မယ်ကိုယ့်ရည်မှန်းချက်တိုင်း account ထဲဖို့လာနိုင်ပါလိမ့်မယ် listen ကိုကျွန်တော်ပြန်ပြောပါမယ်စာရရှိဖို့လိုတယ်ဆုံးဖြတ်ချက်ချမှိုင်ဖို့လိုတယ် season ရှိဖို့လိုတယ်ဘာတွေပဲဖြစ်နေဖြစ်နေဆက်လုပ်မယ်ဆိုတော့စိတ်ရှိဖို့ဒါလေးကလည်းမိကွန်ရှင်အတွက်ကိုအခြားသူတွေအတွက်ကိုအကျိုးရှိမယ်လို့ထင်ပါတယ်